ဆောက်လီမြတ်ရဲ့တဲ့ channel ကိုစင်စဲမပြတ်အားပေးခဲ့ကြတဲ့ပရိသတ်တယောက်ချင်းစီတိုင်းမင်္ဂလာညချမ်းလေးပါခင်ဗျာဒီကနေ့ညမှာပရိသတ်တွေစောင့်မျှော်နေကြတဲ့ Prologue ဖြစ်ရမယ့်ဇလံကောင်းလေးတွေကိုကျွန်တော်ရွေးချယ်တင်ဆက်ပေးရမယ့်အချိန်ကိုရောက်ရှိလာခဲ့ပါပြီခင်ဗျာဒီကနေ့ညမှာတော့ကဘာကျော်စာရေးဆရာများစွာရဲ့ကဘာ Prologue ဇလံကောင်းလေးတွေကိုရွေးချယ်တင်ဆက်ပေးလိုက်ပါရခင်ဗျာဟုတ်ကဲ့ပထမဆုံးရွေးချယ်တင်ဆက်ပေးမယ့်ဇလံလေးရဲ့နာမည်ကတော့နေရောင်းအတူโอเคပါခင်ဗျာဇလံလေးတွေကိုမတင်ဆက်ခင်မှာကျွန်တော်တို့ရဲ့ channel လေးကို subscribe လုပ်ခဲ့ပြီးတင်ဆက်သမျှအားလုံးသိရှိနိုင်အောင်လည်းဗီဒီယိုခေါင်းလောင်းလေးကိုနှိပ်ခဲ့ပြီးအားပေးခဲ့ကြပါအောင်ခင်ဗျာโอเคဇလံလေးကဒီလိုဗျာအခုဒီလိုသူမရင်နာထဲမှာမော်တော်ကားတိုက်ခန်းကြီးကြွေကနေဘရိတ်အိုးလိုက်တဲ့အတန်ကိုကြားနေရတာကကြားပါပြီဗီဒီယိုကဖန်ခွဲပြုတ်ကြရင်လည်းသူမရင်နာထဲမှာကာဘရိတ်အုပ်တန်ကိုသာကြားရပါတယ်စောစီမူကစောတို့ပြုတ်ကြရင်ဖြစ်စေဒေအိုးကိုစုံနဲ့ခေါင်းမိရင်ဖြစ်စေရုံးမြင့်တန်ကြကပြုံးကနေအတန်ကြကြထွက်လာရင်ဖြစ်စေအင်းရတန်တွေအားလုံးကိုသူမရဲ့နားထဲမှာဘရိတ်အုပ်တန်အဖြစ်သာကြားနေရပါတယ်မမေတာပြည့်သူကဆလဲဆတ်ဓာတ်ကိုခရင်ဘော်ကိုတင်လိုက်ပါတယ်ညင်ညင်တတနဲ့တင်လိုက်တာဖြစ်ပေမဲ့လည်းဒီအတန်ကကြောက်တင်ဘော်ကိုလက်သေးချုံနဲ့ချီချလိုက်တယ်လို့မျိုးသူမရဲ့နားထဲကိုဝင်လာပါတယ်ပြောလေတားတင်နေတကယ်တော့ဒီအတန်ကသူမရင်းနေကလာတဲ့ကိုပိုင်အတန်မဟုတ်ပါဘူးတမင်ချင်းယူထိုင်ရတဲ့အတန်သာဖြစ်ပါတယ်ဒီလိုချင်းယူထိုင်ရတဲ့ကြောင့်လေသူမရဲ့အတန်ကတည်ငြိမ်နေခြင်းဖြစ်ပါတယ်ယနေ့မှရှိတဲ့အတိုင်းနှုတ်ကထွက်ခွင့်ရမယ်ဆိုရင်သူမကြားကြနေရတဲ့ကာဘရိတ်အုပ်တန်လိုအတန်ကုံသာကျုံပြီးတော့အော်ဟစ်လိုက်ချင်မှာတော့တယ်မေမေတောင်းမွေနေလီမေမေသိတယ်တာလေချင်းထားတဲ့အတန်နဲ့ပြောလိုက်တဲ့ကြောင့်အနေငယ်လောတယ်လို့ဖြစ်သွားပြီတော့နေနေလေးအတန်ပူကျေတော့ပါလေ။ဒါပြည့်သူကသူမရဲ့အနေကိုတိုးလာပါလေ။ဘရင်ယောင်ရင်ရင်စပင်တွေကကောင်းမှဖုတ်တာ။နဲမောင်နဲ့မျက်လုံးတွေကလေးနဲ့တည်ကြည့်တဲ့သဘောကိုစောင့်နေပါလေ။တာကတရေစာတစောင်းကိုဖွင့်ပြီးတော့သူမရဲ့ပကင်းများဘေးကိုလာချပေးပါလေ။အော်ငါသားလေးတော်ဖာရစိုးသားလေးဖြစ်တော်ရှာပါပေါ့လား။သူမကဒါပြည့်သူကိုပွေဖက်လိုက်ချင်ပါလေ။ဒါပေမဲ့အဲ့ဒါလိုဖက်ရမှကြောက်လေးကြောက်နေပါလေ။သူမရဲ့လက်ကိုတားရဲ့ဦးကောင်းမကိုတင်လိုက်တဲ့နေ့တပြိုင်နဲ့တားကတကူလုံးအစိမ့်စိအမမဖြစ်သွားပြီးတော့ဂျမ်းမြင်မော်ကျွေးချပြဲကျဲတော်တော့မယ်လို့ထင်နေပါတယ်။ပြီးရင်စမပြတ်မြည်နေတဲ့စီရရင်ကိုတစ်ဖက်ကိုဆွဲချတဲ့ပရိအုပ်လိုက်တဲ့တွေကိုဒါဝရာကြားနေရပါအောင်မယ်။အိုဂါရီတောင်းငယ်ပြီးတော့များတစ်ခေါက်လို့ပြင်မလာနိုင်တော့ဘူးလားရှင်ရဲ့။ဒါဖြစ်သူတင်နေကတော့ဓမင်းစပွဲကထားသွားပါပြီ။သူခင်းကားကိုခြောက်ကနေမြည်အောင်ကြည်ဒုံးဆိုပြီးတော့ငင်းငင်းတတလေးပိတ်သွားပါလေတဲလုံးမှာသူမတို့ရဲ့ဆောင်းရတဲ့အေးတက်ကရစ်ပတ်ဖွင့်အောင်တရကိုခံနေရပါလေအဲ့ဒီညလေခရိုင်းညတွေလိုပါပဲသူမအိမ်မက်တစ်ခုကိုမက်ပါလေတခါဒီမှာအိမ်မက်ကပြာလဲနေတဲ့ရေကန်စီခက်ခွခွငေါထုံနေတဲ့စိတ်ခင်တရားပေါ်မှာသားဖြစ်သူတင်းနေနဲ့ခင်မုန်းဖြစ်သူကတော့ထိုင်ပြီးတော့ငါးမျိုးနေရာကိုကြီးနေရတယ်လို့သူမမက်တက်ပါလေတခါဒီမက်တက်တဲ့အိမ်မက်ကတော့သူမကကဲကြီးမှာတတ်တဲ့ရင်ကျက်ကလေးတွေအစီရင်ခင်းထားတယ်ကလစ်ထိုင်ပေါ်မှာတန်းနေပါတယ်ဒင်းနီနဲ့ဂါရုကတော့တသောအင်ငယ်လေးရဲ့ပြီးမြက်ခင်းငယ်လေးတွေပေါ်မှာစွန့်လွတ်နေကြပါတယ်တခါဒီအမတော့ဒူသားဘန်းနဲ့အောင်ရေခဲအလဲမှာလေကိုလော်ရင်းနဲ့လေကဘယ်ကိုမှမရှိပဲကြာကြာလဲနေရကြအော်ဟေးရေမောနေတဲ့နေကိုကြားနေရပါတယ်ဂျီလင်စိမ့်လန်နေရဲ့ရေပြင်းစီကပြင်းလွင်လာတဲ့အသေးဆူးဆူးကလေးနဲ့ခတ်အိုးအသေးတန်ကိုကျဲရတာကသူမအတွက်နဝင်ပြော့ရှိလာပါတယ်တကယ်တလေမတ်တဲ့အိမ်မက်တီတဲမှာတော့ဂန်းနဲ့တင်းနေတော့ကတစ်သားအင်္ဂလိပ်တဲ့ကညစာစားပွဲမှာထိုင်နေကြပြီးတော့တမကတမင်းဟင်းတွေတမျိုးပြီးတမျိုးချာပေးနေပါတယ်ဒေါနာရဲ့ပြောင်းနိုင်လေးတိုင်းရဲ့လေမောင်ရောင်လင်းကသူတို့သားဘာနှစ်ယောက်ရဲ့မျက်နှာပေါ်မှာလင်းလန့်နေပါတယ်အဲဒါကတော့သူမပန်ဆိုင်ခဲ့ပေါ်တဲ့ဘဝလလတစ်ခုပေါ့သူမမျက်စိရှိမှခင်မုန်းပြသူနဲ့သားပြသူတို့ပျော်ရွှင်နေရကိုကြည့်နေမြင်နေရတာကသူမအထက်ပြောစရာပါအဲ့ဒီလိုပြောစီရမြင်ခွေးကိုမက်ပြီးတဲ့အခါမှာတော့အိမ်မက်ရဲ့ဒုတိယပိုင်းကအမြင်နဲ့တပိုးဆန်နေပဲဖြစ်ပါတော့တယ်။သူတို့မိသားစု၃ယောက်စလုံးအဝိုင်းရောင်တောက်တော့စတေရှင်ဝက်ကုန်းကားလေးထဲမှာစီးနင်းလိုက်ပါနေကြပါတယ်။ကားနဲ့တင်နေတော့ကအနီရောင်နဲ့အဖြူရောင်အကွက်ဆက်ထားတဲ့ Special Let တို့ကိုစီနဲ့လိုက်ဖက်နေကြပါတယ်။ဒီမကတော့ပြာရောင်ဖြော့ဖြော့ဝစ်စုံကိုဝစ်စင်ထားပါတယ်။မတော်ကားကိုခင်မုန်းဖြစ်သူကြားကမောင်းနေပြီးတော့အညွန်ရောင်အရိတ်တွေအစိမ်းရောင်အပင်တွေပြင်းနေတဲ့တောင်တန်းတွေစီကိုမောင်းချတော့ပါလေမော်တော်ကားလေးမှာရည်တဲ့တွေကလည်းရှင်လိုမျိုးလိုစွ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 ရည်လိုက်တဲ့တင်းနီရတဲ့ကသူမနဲ့ကဲလို့ရဲ့ကဲတူတို့ရည်တဲ့တွေနဲ့ရုံးတော့လေးရှိပါလေ
ဒီနေ့မိဘုံပွဲမှာသုံးတဲ့ဒေဝကိုဇုံးနဲ့ခေါ်ပြီးတော့သူ့ဘာခင်ကောင်းနေတယ်။သူမကိုတခြင်းဆိုပြကြပါတယ်။သူမကမော်တော်ကနောက်ထိုင်ကုန်မှာလိုက်ပါလာခြင်းဖြစ်ပါတယ်။ဒီနောက်ယုဒီယက်စတီယာရင်ကိုဘေးကိုဆွဲကွေချလိုက်တဲ့ပရဲကိုတအားဆောင်နေချလိုက်တဲ့နေပေါ်လာတယ်။ဒီနောက်မှာတော့တော်ပါတဲ့အလင်းရောင်လည်းမရှိတော့ပါဘူး။အစင်းရောင်လည်းမရှိတော့ပါဘူး။အညူရောင်လည်းမရှိတော့ပါဘူး။အဝါရီအပြာရီလည်းမရှိတော့ပဲနဲ့အရာရာတိုင်းကဆူရတဲ့အနေရောင်တွေအဖြစ်ကိုပြောင်းလဲသွားပါတော့တယ်။ Car သူနာမည်ကိုအော်ခေါ်ရင်သူမလန်နိုးလာပါတယ်။ခင်မိုးဖြစ်သူရဲ့နာမည်၊ခင်မိုးဖြစ်သူရဲ့မျက်နှာ၊ခင်မိုးဖြစ်သူရဲ့ရည်တံတွေကစတီယာရင်ဆွဲခွေတံ၊ပရယုတ်တံ၊အော်ရစ်တံတွေနဲ့ရောထွေးသွားပါတော့တယ်။နေဘက်မှာတော့ဒါဖြစ်သူကိုသူမကြည့်ပြီးငိုချင်းလာပါတယ်။ဘာခင်ဖြစ်သူကသူ့အထက်ပြန်မလာနိုင်တော့ပြီပဲလေ။ဒီနေ့အတွက်မာတာရဲ့မွေးနေ့လက်ဆောင်ရောက်လာတဲ့အချိန်ကနင်းနေတပွဲပွဲကြနေပါလေ။လာဘူးရဲ့အရက်ရှိရှိလူနေရောက်ကအဲဒီလက်ဆောင်ကိုမပီးချရပါလေ။အဲဒီသူနေရောက်စလုံးကတကောလုံးဖုံးအုပ်တဲ့ဝတ်စုံတွေကိုဝတ်ထားပြီးတော့တမ်းမွေးကုန်းစုပါတဲ့ကိုရင်းကြီးကိုထည့်ဝတ်ထားပါလေ။အဲဒီလက်ဆောင်အနည်းကိုသူမနဲ့တားပြစ်သူတင်းနေမရောက်ခင်မှာပဲ။အဲဒီသူနှစ်ဦးကထွက်သွားနေကြပြီဖြစ်ပါလေ။ဂျီမန်ရဲ့လက်ဆောင်တစ်တောက်ကိုဖွင့်လိုက်ပါလေ။အဲ့ဒီအချိန်မှာပဲလက်ဆောင်လာပေါ်တဲ့ထရက်ကာကလည်းမောင်းထွက်သွားပါတယ်။ဒင်းနီကလည်းခြောက်ကနေလှည့်ပြီးတော့သူ့အိတ်ခန်းထဲကိုပြေးဝင်သွားပါတယ်။ဒမတိယောက်တည်းသာပိတ်ထားတဲ့အိတ်ခန်းရှီမှာရက်ပြီးတော့ငောင်းတုံတုံကျန်ခဲ့ပါတယ်။ဒင်းနီဒမကလေ့ကျင့်ကြတဲ့အတန်နဲ့ခေါ်လိုက်ပါတယ်။လက်ဆောင်အတွက်ကျေးဇူးပါမိမေ။ဒါပြည့်သူရဲ့တန်ကခဝဲဝဲ။ဒမကဒါကိုအကျိုးကြောင့်ရှင်းပြဖို့ဟန်ပြလိုက်သေးတယ်။ဒါပေမဲ့လေသူမခြာကနေလက်ထွက်ခဲ့မိပါတော့တယ်။ညောင်စာကိုစပွဲပေါ်မှာပြင်ဆင်ခင်းချင်းထတာကအေးပင်အေးဆန့်နေပါပြီ။စိတ်ရှိစွာစုံဆိုင်နေရတဲ့အချိန်ကကုန်လွန်ခဲ့ပါပြီ။ဒါကြောင့်မေသူမကတားပြစ်သူရဲ့အခန်းရှိကိုတွားပြီးတော့အခန်းငါးကိုညင်သာစွာခေါလိုက်ပါတယ်။အခန်းငါးကလှုပ်လှုပ်ရှားရှားအတန်ကြားလိုက်ရပြီးတော့မိကလုတ်ကိုခြောက်ကနေဖွဲလိုက်တဲ့ကြားရပါတယ်။ဒါမှတကားလက်ကင်ဘူးစီကိုလမ်းမဟန်ပြင်လိုက်ချိန်မှာပဲ။တားပြစ်သူကအခန်းငါးကိုဆွဲဖွင့်လိုက်ပါတယ်။sorry ပါမိမေဒီနေ့ကပြောပြီးတော့ဓမင်းစပွဲစီကိုသူမအနည်းကပြေးပြတ်သွားပါတယ်။ဒုံတော့မှာတော့အိခင်းကကိုပေးလိုက်တာထားခဲ့ပါတယ်။တာပြစ်သူရဲ့မျက်ဝန်းတွေထဲမှာဖယောင်းနိုင်မီးတော်တစ်ခုကိုမြင်ရပါတယ်။အချိန်ကြာမြင့်စွာပဲလေးလေးပြောက်ွယ်နေခဲ့တဲ့အလင်းရောင်တစ်ခုပေါ့။ဒါရဲ့မျက်ဝန်းတွေကအလင်းရောင်ကသူမကိုနှွေးထင်းမှုတစုံတရာပေးနေပါတယ်။ကြာမြင့်စွာနာကျင်ခဲ့ရတဲ့အချိန်ကာလတွေအထက်မှာပထမဦးဆုံးအချိန်ပြဲဘရိတ်အုပ်တန်ပြောက်ွယ်သွားပါတော့တယ်။တာတင်နေရုတ်တရက်လမ်းပြတ်သွားတဲ့တမင်ငယ်တကောင်လို့သူမော့ကြည့်ပါတယ်။ဒါဟုသူမလေးချင်းထားတဲ့အတန်နဲ့ပြောမနေတော့ပါဘူး။ယနေ့မှရှိတဲ့အတိုင်းပြောချလိုက်ပါတယ်။မိမိသိပါတယ်တားရဲ့။ဟိုနေရာဒီကိစ္စဖြစ်ပြီးခရေကတားရင်နေမှာဘာတွေဖြစ်နေလဲဆိုတော့မိမိသိတာပေါ့။သူမဒီလိုပြောနေချိန်မှာပဲစေးရဲ့အောက်ခြေမှာအနေထမ်းနေတဲ့အော်တန်ဘရိတ်တန်တွေကိုပြန်လဲပြီးတော့ကြားရဆပြုတ်နေပါတယ်။သူမကပဲဆက်ပြီးတော့တားရဲ့ဖေဖေကိုတားဘလောက်တရီးရနိုင်မဲဆိုတာမိမိသိရဲ့တာတားတို့နေရတာပျော်ခဲ့ကြရတွေကိုလည်းတားလွမ်းနေမဲဆိုတာလည်းမိမိသိတာပဲသူတားကိုခေါ်တော်တဲ့နေရတွေတားတို့သူလှုပ်ပွေးမှုတဲ့အရာတွေအားလုံးကိုတားတရီးရနိုင်မဲဆိုတာမိမိသိတယ်ယုတ်တိရဲ့တားအံ့ဩတော့အောင်လို့အင်းကိုယုတ်သေးလေးတွေအယုတ်တီးတီးလေးတွေဝဲလာတာပြီးတော့ကြိုတင်ပြောမချပဲပြောင်းမှုပေါက်ပေါက်တွေလှုပ်ကျွေးမှုတာအဲ့ဟာတွေအားလုံးကိုတားလွမ်းနေမဲမယ်မိမိသိပါတယ်မိမိကလေတောင်းကိုတီးစီချင်တာတခုကဘာလဲဆိုတော့မိမိလေမိမိတမရဲ့စကားကိုစင်မပြောနိုင်တော့တမခန္ဓာကိုယ်တစ်ခုလုံးတုန်တုန်ရင်ရင်ဖြစ်လာပါတယ်တမနာထဲမှာလည်းစတီယာရင်ဆွဲခွေတဲ့ဘရေအိုတန်အော်ဟစ်တန်တွေကိုကြားလိုက်ရပါတယ်တမရဲ့နားတစ်ခုလုံးပြေးရှင်သွားတဲ့အော်တန်တွေရဲ့နောက်ကွယ်မှာတော့ခြောက်ကနေမြည်သွားတဲ့တီတူးတန်လေးကိုကြားလိုက်ရပါတယ်ဒါဖြစ်သူကအေကနကကိုပေးလိုက်တဲ့အတန်မှာညာရောက်တော့ဒုံးစင်အတိုင်းအိမ်မက်မက်ပြန်ပါတယ်။ဒုံးစင်အတိုင်းမဲကျောင်းမက်ပွဲအော်တန်တွေနဲ့အိမ်မက်ကပြီးဆုံးသွားပြန်ပါတယ်။သူမကချွေးရီနဲ့ရွှင်းနေနေတဲ့မွေရလဲမှာဒိတ်ဒိတ်ကလေးကြည့်ပြီးတော့အသက်ကိုရှိုင်းငင်ရှုံနေရပါတယ်။အဲဒီအချိန်မှာပဲတားပြစ်သူတင်နေတဲ့အတန်ကိုသူမကြားလိုက်ရခြင်းဖြစ်ပါတယ်။ခတူတူပြောနေတဲ့အချားလူတယောက်ရဲ့အတန်ကိုလည်းကြားလိုက်ရပါတယ်။သူမကအသက်ကိုအောင်းထားလိုက်မိပါတယ်။မျက်လုံးတွေကိုမိတ်ထားလိုက်မိပါတယ်။ဒါပေမဲ့အတန်းတွေကပျောက်ခွေမတော်ပါဘူးဒီနေ့ကပြောပါတယ်ပြီးရင်မိဘုံပွဲလေးလုပ်မယ်လေအတန်းမထက်အောင်ခက်အိုးရည်တန်တစ်ခုကထွက်ပေါ်လာပါတယ်ဘင်းရုပ်ရှင်တွေလည်းတွားကြည့်ကြမယ်လေ
အခြားသူတယောက်ရဲ့အတန်ကတစုံတရာပြောနေပါတယ်။ဘာပြောနေရကိုတော့မကြားရပါဘူး။ပြီးတော့အဲ့ဒီအတန်တစ်ခုကပြန်တူရီလိုက်ကြပြန်ပါတယ်။အေးစင်းရဲ့ခြေပွားပလံနဲ့တပည့်သူရဲ့ခန်းစီကိုသူမှရှောက်တော်လိုက်ပါတယ်။အခန်းငန်းနဲ့ကျမ်းမြင်တို့ကြမှာဟာနေတဲ့နေရာကမင်းယုံနေနေစင်းစင်းတွေကိုမြင်နေရပါတယ်။အခန်းငန်းကိုတွန်းဝင်ကနေစင်းစင်းမှာသူမှရုတ်တရက်သတိရလိုက်တာကစေယုံပေါ်မှာသူမှသတိပြန်လည်လာတဲ့အချိန်ကိုပါသားပြည့်သူဒီနေ့ကမသေးပေမဲ့လေခင်မိုးဖြစ်သူဂဲကတော့ခွေလွန်တော့ရှာပါပြီ။ခမရဘလို့လို့ပြီးအသက်ရှင်ရလွတ်လာတယ်လေတော့ကျွန်တော်မသိဘူးယ။ခမရရဲ့ခင်မိုးအတွက်တော့ကျွန်တော်လိုပေးနိုင်တာဘာမှမရှိတော့ဘူး။ဟိုဘက်ကဂဲကိုမောင်းလာတဲ့သူကအရင်မူးနေတယ်တူပါရဲ့ဗျာ။ကလေးကတော့တနာစီရပေါ့။အခုချိန်ကစပြီးရှေ့လျှောက်ဖာဒဆိုးလေးဘူအန်းနေပဲနေတော့ရှာတော့မယ်။အင်းတို့ကဒီနေ့ရကိုပါမှာအနီရောင်နဲ့အဖြူရောင်ကွက်ချစပိုးရှက်အင်းကြီးဝယ်စင်ထားတာကိုသူမှမှတ်မိနေသေးပါရဲ့။အင်းကြီးလက်တပတ်မှာကဝီးပုံစံစုပ်ပြင်းနေရကြတွေးကြည့်ဦးနေတဲ့အရေးပြကိုမြင်နေရပါတယ်။ဒါပြည့်သူရဲ့မျက်လုံးတွေကတော့လန့်ထိတော်တဲ့တားကောင်တစ်ကောင်လိုဗလာဟင်းလင်းဖြစ်နေပါတယ်။တင်းနေမင်းမေတင်းနေရရှိမှာကွန်ပျူတာဘန်သားပြင်ကမီးလင်းနေပါတယ်။တင်းနေရကလောက်တစ်ခုကိုနှိမ့်လိုက်တာကြောင့်ကွန်ပျူတာဘန်သားပြင်ပေါ်ကအနီရောင်ပုံရိပ်တစ်ခုကပျောက်ကွယ်သွားပြီးတော့မုံမိုင်းနေတဲ့ဘန်သားပြင်တက်တက်သာကျင်ရခဲ့ပါတော့တယ်။ဘာမှမဟုတ်ပါဘူး။တကစားနေရပါမိမေ။တမကွန်ပျူတာဘန်သားပြင်ကိုတလဲ။သူ့သားကိုတလဲကြည့်လိုက်ပါရဲ့။တမရဲ့စူးစင်းတဲ့မျက်လုံးတွေကိုအပြေပေးတဲ့အနေနဲ့တင်းကြီးကကွန်ပျူတာအသုံးပြုနေလမ်းညွှန်ဆိုအထူးကြီးတို့ကိုကင်ပြလိုက်ပါရဲ့။ဒင်းတော်သူကကွန်ပျူတာထဲမှာကိုပြည့်စည်ခြင်းနဲ့ညွှန်ကြားချက်တွေကိုပရိုဂရမ်တွင်းထားရတယ်။နံပါတ်တွေနဲ့ရောအချက်လက်တွေနဲ့ရောပေါ့။ပြီးရင်အဲ့ဒီကွန်ပျူတာကိုလူတစ်ယောက်နဲ့စကားပြောလို့ရတယ်လေ။တင်းကြီးကခေါင်းကိုငုံထိုင်ရင်ပြောလိုက်ပါရဲ့။သမားကတားပြစ်သူကိုတီးတီးပုတ်တဲ့ပေးဖို့လက်ကိုလမ်းလိုက်ပါတယ်။ဒါပေမဲ့ယုတ်တရကြီးထိကန်နေဖို့အားမရှိသလိုဖြစ်တော့ပါတယ်။သမားတကူလုံးတုံရင်းလာပါတယ်။ဘာမှမဟုတ်ပါဘူးတားရဲ့။အေးပါအေးပါ။အဲ့တော့နော်။အော်၊ကားရဲ့။တညာလုံးလိုလိုခင်မုန်းပြစ်သူကားနဲ့တင်းနေတော့အတူတူကပျော်ရွှင်နေကြပါကော။သူမအိမ်မက်မက်ပါတယ်။သမားနိုးလာတဲ့ခါမှာတော့တားပြစ်သူတင်းနေရဲ့ခင်းနဲ့ကရီတဲ့နဲ့စကားပြောတဲ့ခက်တိုးတိုးတွေတက်ပေါ်လာတာကိုကြည့်ရပါတယ်။မနေ့ရက်တည်းကမတင်နီကကိုကိုကွက်ကိုတောက်ပါရယ်နေစီပနက်ကိုကျိုးတန်းခွင်းတက်ပါရယ်ဒင်းတော်နွေးလက်အိတ်ကိုစုပ်ပါရယ်ပြီးတော့သူ့ရဲ့ခေါင်းစွန်းနဲ့စောက်အုပ်တွေနေရတကြရှိမရှိကိုစစ်ဆေးပါရယ်ခဏနေတော့ဝါယောင်ကျောင်းချူဘူကစိုက်လာပြီးတော့တင်နီကိုကျောင်းကိုခေါ်ဆောင်တော့ပါတော့တယ်တင်နီတယောက်ကျောင်းကားပေါ်ကိုတက်တော့တဲ့ခါတိုင်းသူမကမျက်စီကိုမိတ်တားလေးရှိပါရယ်ကျောင်းကတကပိတ်တော့တဲ့ခါတိုင်းသူမရဲ့နားထဲမှာစတီယာရင်ကွေ့တဲ့ပရယုဒန်တွေကျဲရတာကြောင့်ဖြစ်ပါရယ်တမကတပည့်သူရဲ့ခန်းစီကိုရှောက်လာလိုက်ပါတယ်။အခန်းကိုဖုံးထုတ်ဖို့တန်ရှင်းလုပ်ဖို့ဝင်လာရတော့ပါလို့တမကတို့မှအစင်ကြီးပေးနေမိပါတယ်။တမကအေးရခင်ကိုပြန်ပြန်ရရဖြစ်အောင်ဖြင်းလိုက်ပါတယ်။ဝင်းနှင်းလက်ဆောင်တို့ပေါက်တဲ့စက်ကိုရီကျိုးရီဘိုးကွန်အလွတ်တွေကိုသိမ်းဆည်းပါတယ်။ဒါရင်မကော်သေးပါဘူးအချားလုံးစီအလုပ်တွေကိုရှာကြံပြီးလုပ်နေမိပါသေးတယ်။ကတွန်းစောင်းတွေကိုလည်းစောင်းစီမုံမှစီပြီးတော့နေရာချထားပေးပါတယ်။စာချီမင်းရင်ကိုဖုံးထုတ်ပါတယ်။ဒါပြည့်သူရဲ့အောက်စားဘနဲ့နဲ့တုံတဲ့ဘနဲ့တွေကိုဖနက်စီမှာနေရတကြထားပါရယ်။အားလုံးလုပ်ပြီးလာတဲ့အခါတမကကွန်ပျူတာရှေ့မှာရိုင်းလိုက်မိပါရယ်။ကွန်ပျူတာကညာတော့ကမြင်ခဲ့ရတာတည်းအခုမှပဲပေါ်ပြီးဗဟင်းနီစင်နေပါရယ်။အခုကကွန်ပျူတာရဲ့ကလုတ်တွေကအေးဆက်ပြီးတော့မီးလင်းနေခြင်းလည်းမရှိတော့ပါဘူး။ကွန်ပျူတာဖန်သားပြင်ကအေးဆက်နေတဲ့မျိုးလုံးတစ်လုံးနဲ့တူနေပါရယ်။ကွန်ပျူတာကအဝိညာဏကပစ္စည်းတစ်ခုတပွဲဖြစ်နေပေမဲ့လည်းအသက်ရှိနေတယ်လို့တမခံစားရပါရယ်။သူမကကလုတ်တစ်ခုကိုနှိပ်လိုက်တယ်။ဘာမှဖြစ်မလာပါဘူး။ညာဘက်ဘေးမှာရှိတဲ့အစိမ်းရောင်ကလုတ်ကိုသူမနှိပ်လိုက်တယ်။ကလုတ်ပင်သွင်းတဲ့အကြောင်းသူမမျက်နှာတစ်မျိုးဖြစ်တော့ပါရယ်။ကွန်ပျူတာပင်သားပြင်ကမီးရောင်လင်းလာပါရယ်။တစုံတရာရှိနေရကိုသူမမြင်လိုက်ရပါရယ်။အနည်းရောအရွတ်တစ်ခုပဲဖြစ်ပါရယ်။ကွန်ပျူတာပင်သားပြင်ကိုကန်လက်ဖြတ်ပြေးတော့ပြီးတော့ပျောက်ကွယ်တော့ပါရယ်။ဖော်တဆူလေးရယ်။ခါလာရင်စဗီယဒမတီတူမေးလိုက်ပါတယ်။ဒင်းတော်သူမကအစင်းရောင်ကလုတ်ကိုလင်းမြန်စွာနှိမ့်လိုက်တယ်။ကွန်ပျူတာဘက်သားပြေကမီးမိသွားပါတယ်။မရနာစာနဲ့အစင်းရောင်တားလျင်ကျင်ရခဲ့ပါတော့တယ်။တမလည်းခဲနဲ့ကကမကနဲ့ပြေးထွက်ခဲ့ပါတော့တယ်။နင်းဝညာတွေတပြေးပြေးကုန်လွန်တော့ပါတယ်။ဒါပြေသူတင်းနီးရဲ့ခဲနဲ့ကစကားပြောတဲ့နယ်ရှိတဲ့နေကိုတော့ကြားနေရသေးပါ။တင်းနီးမမင်းတို့စကားနင်းနင်းလို့ပြောရအောင်။ဒါကြောင့်တော့ကြတော့မင်းမမီတော့ကမ်းမောင်းမိပို့မှာပေါ့တင်းကြီးကဂျုံပြိုးရီကိုတောင်းနေရကမော့ကြည့်ပြီးတော့မမီကတကမ်းမလဲကမ်းမောင်းမပို့ဘူးပဲနဲ့
။ဒါမှယိုရီဆန်ရဲ့စကားကိုဖြည်းဖြည်းချင်းပြောလိုက်ပါရယ်။ညာတိုင်းညာတိုင်းကကွန်ပျူတာနဲ့စကားပြောနေတာမေမေကြရတယ်။ဟုတ်။ဒါအဲ့ဒါလိုအမြဲတမ်းလုပ်နေ။ကွန်ပျူတာဆွဲတော်မှာမေမေစိုးရင်လို့အဆင်ပြေရလားလို့မေမေသိချင်တယ်ကွယ်။တနည်းသူစမ်းနေတဲ့ဂျုံပြုတ်ရဲ့ပကဲနဲ့မှာပုံးစီရနေရတခုရှာထွေးတော့မဲ့အတွင်နဲ့ကျင်းနေ။ကျေးဇူးပါ။တင်းနေ။ဒီမစကားကိုအစာပြိုးလိုက်တယ်။ဒီမရင်ထဲမှာတားပြစ်သူကိုပြောချင်တဲ့စကားများစွာရှိပါတယ်။လောကမှာဒီမဆန္ဒရှိဆုံးကတားလီရဲ့ဘာကင်ပြစ်သူဂါပြန်လာတာကိုအလိုချင်ဆုံးဖြစ်ကြ။ဒီမသာတားပါနေရောပျော်ပျော်ရွှင်ရွှင်ရှိနေရတော့ဒီမတစိမ့်စိတ်ကြည့်နေခွင့်ရမှာဖြစ်ကြ။ပြောပြချင်တယ်။ဒါပေမဲ့စကားဆက်မှာပဲသူမတကူလုံးတုံရင်လာပါရဲ့။တနည်းတမင်းစပွဲကထထွားပြီးတော့ကိုအင်းကြီးကိုဝေးလိုက်ပါရဲ့။ဒင်းတော်ဝိုင်းအောင်ကြောင်းကားကြီးစိုက်လာပြီးတော့တင်းဒီကိုခိုတင်တော့ပါတော့တယ်။မနက်ခင်းကရှီလျောလာပါရဲ့။တန်ရနာကြီးကတစ်ချက်ချက်မြေးတဲ့လူသူမရှိတဲ့အင်းကြီးရဲ့ဟိုနေရာဒီနေရာကချိုးချိုးချွတ်ချွတ်မြေးတဲ့တွေကသူမပပက်လေးမှာရှိနေကြပါရဲ့။ကလေးတိုင်းပေါ်မှာတန်းနေတဲ့သူမကစိမ့်ရယွင်းထဲမှာကာတမ်းမှုပြတဲ့အတန်တွေကိုသာကြားနေရပါတော့တယ်။ဒီလိုနဲ့ရာသီကတရွေ့ရွေ့ကုံဆုံးလာပါရဲ့။အဖေရောနင်းငယ်တွေကအေးပြောပါပဲ။နင်းဘက်တွေကငွေရောင်တောက်နေတဲ့ရေစီးချောင်းတွေဖြစ်ကိုပြောင်းလဲသွားပါရဲ့။ဒီရေတွေကပူနွေးနေတဲ့မြေသားတွေကိုစိတ်ဝင်သွားကြပါရဲ့။အစင်းရောင်တဲ့ပဲအစိုးအညောင်လေးတွေကမြေပြင်ပေါ်ကိုခိုင်မစွာအမြင့်တွေပြီးတော့တိုးထွက်ရှင်သန်လာပါပဲ။အဖေရောဒန်ဒလီယွန်ပန်းမွေလေးတွေကလည်းလေတိုက်တိုင်းရိမ့်ွဲ့နေကြပါရဲ့။ဒီနောက်ပွင့်ရောင်အကွဲပြီးဝစ်ဆန်ဝင်းမုံတွေကလေထဲကိုလွင့်ပြင်သွားပါတော့တယ်။ဝါယောင်နေလုံးကအနှွေးတဲ့ပေးပြန်ပါပြီ။ကျောင်းသားကျောင်းသူတွေကလည်းအနှွေးတဲ့ဒူဒူကြီးတွေမွေးရတော့ကြပိန်သွဲတော်တယ်လို့အောင်းမေးရပါရဲ့။ဆောင်းရံဒီမှာဝေးစင်ရတဲ့အနှွေးလက်အိတ်တွေကိုပယုံလုံးထည့်ထားတဲ့တစ်တာဖိုးတွေအထွန်းကိုထည့်သွင်းသိမ်းဆည်းလိုက်ရပါရဲ့။ဒူဒင်းနဲ့ဝိဂျင်နဲ့ခေါင်းစစ်တွေအစားကင်ဘတ်စ်ယာကင်နဲ့ပေါင်းမီပပတွေကိုပြောင်းလဲဝေးစင်လာကြပါရဲ့။ဓမ္မအတွက်ကအနှွေးဦးကအနှွေးတက်လည်းမပေးနိုင်တယ်လို့ပျော်ရွှင်အောင်လည်းမတက်နိုင်ပါဘူး။တမဆောင်းဒီတုံပစ္စည်းပစ္စည်းအလုံးကိုတင်းတင်းစိမ့်အောင်ပြီးအထုပ်တွေထုတ်လိုက်ပါရယ်။နေကင်းမမတိန်လုံးအနဲ့မရေမနာသွားပြီးတန်ရှင်းရေးလုပ်ပါရယ်။ညာဘက်ကျပြန်တော့အိမ်မပြောနိုင်ပဲသူမရဲ့ကရင်အထက်မောင်မဲနေမနေ့ကျက်လေကတနေရာကိုစိုက်ကြည့်ပြီးတားပြစ်သူတင်းကြီးရဲ့အခင်းတွေကပြန်လွင်လာတဲ့ရည်တန်းတွေကိုနားဆွင့်နေမိပါရယ်။သူတို့သားပတ်နှစ်ယောက်စကားပြောနေကြတာပဲဖြစ်ပါစေလေလို့တမစိတ်ကိုတွေးပြီးတော့ဖြေဖို့ကြိုးစားကြည့်ပါရယ်။ဒါပေမဲ့ဒီအတွေးကယူရင်းချင်းစီတိခံအောင်ချုပ်စီအောင်ကောင်းနေပါရဲ့အခုဆိုရင်တားပြစ်သူရဲ့ခဲစီကိုသူမဘယ်တော့မှထက်မတော်တော့ပါဘူးဒါပေမဲ့ဒီကိုဒီရင်တားပြစ်သူကကျောင်းကားစီကမန်ကတန်ပြီးတော့ရတာကြောင့်အခင်းတကားကိုမပိမ့်မိပဲမဟာထာလေးပွင့်နေခဲ့တော့အဲဒီတကားရှိကသူမဖေးကြီးစွာပြက်ရှောင်ရင်အထဲကိုချောင်းကြည့်မိပါရဲ့အထဲမှာတော့အေးဆက်ပြီးဘလောင်ဟင်းလင်းဖြစ်နေတဲ့ကွန်ပျူတာပန်သားပြက်ကိုမြင်နေရပါရဲ့အော်ကာသူမနဲ့တော့ပြည့်သူတင်းနီတို့လည်းသိပြီးတော့စကားမပြောပြကြတော့ပါဘူး။စားစီရရှင်တယောက်နဲ့တယောက်စကားမပြောပဲငြိမ်သက်တိတ်ဆိတ်စွာစားပါရယ်။စားပြီးသူမကပကန်းလေးကိုစီးတဲ့ခန်းထဲမှာကျင်းခဲ့ပါရယ်။အင်းရှိကိုကျောင်းကဆိုက်ပြီးဆိုရင်လည်းတင်းနီရကဘကစင်းတာနဲ့သူခန်းလေးကိုတန်းဝင်သွားပါရယ်။ညစစားတဲ့အချိန်လောက်တော့ထွက်လာပြီးတော့စားပြီးရနဲ့ခန်းထဲကိုပြန်ဝင်သွားပါရယ်။တင်းနင်းကလေးလိုနေမျိုးဆိုရင်တနေ့လုံးလိုလိုအခန်းအောင်နေတတ်ပါရယ်။သူတို့တမီးနှစ်ယောက်ကြမှာဘာလို့လဲအလွာလေးတွေအထက်ထက်ကာစီးထားပြီတော့သူမတယောက်တည်းအဒီအကျန်သလိုဖြစ်နေပါတယ်ဒါဖြစ်သူကကွန်ပျူတာနဲ့စကားပြောရတာကိုအစွဲကြီးဆွဲနေပါပြီနေတော့တင်းငွေနေနေတနေ့ဖြစ်ပါတယ်နေယောင်ကြီးကနှွေးထွေးပြီးနီးခက်လုံးနေရကြသူတို့တမီးစမ်းနေပကံလေးဘုကအစားတုပ်တွေကိုပဲအပူငွေပေးနေတယ်လို့ထင်ရပါတယ်သူမကကျောင်းနေတော့တီယိုးကုန်လို့ပေးရတော့မယ်နော်တာဒါဖြစ်သူကအယုံမဆိုင်ပဲခေါင်းကြီးယုံကြီးပြပါတယ်နေရဒီကျရင်သာခီးထွက်ချင်လား။တန်းနေမိမိနေရတဲ့ခီးထွက်ကြမယ်လေ။တင်းနီးပြကနေမော့ကြည့်ပါရယ်။သူကြည့်ပုံကမိခင်ပြစ်သူကိုအခုမှပထမဦးဆုံးအချိန်အဖြစ်မြင်ဘူးတလို့မျိုးပါ။သူကဘယ်ကူတော့မှလဲ။သူတန်းကငါမင်းနဲ့စကားပြောနေတာဟုတ်ရဲ့လားဆိုရဲထွေးမျိုးနဲ့ကတိကောဖြစ်နေပုံရပါရယ်။ဓမဝင်းတက်ကိုဖြည်းဖြည်းချင်းဝအောင်ရှူသွင်းလိုက်တယ်။ဓမရင်တွင်ကမကောင်းစိုးဝါနဲ့တိုက်ပွဲဝင်နေရပါရယ်။သမားလေးချင်းတရဲချင်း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 လေးတန်နဲ့ပြောလိုက်ပါရယ်ဒေါ်သားမင်းရောက်တောင်တန်းနေစီကိုတော့ကြမယ်လေဟိုတစ်သားရင်လေးစီကိုပေါ့တင်းနီကသမားကိုစူးစူးကြီးရဲ့ကြည့်လိုက်တာအာတင်းတရဲသမားရဲ့တည်ငြိမ်မှုတွေတစားစီပြောကြပျက်စီးတော့ပါရယ်ဒါပေမဲ့သမားချက်ချင်းပဲနားလည်လိုက်ပါရယ်ဒါဖြစ်သူကြီးနေပုံကသမားပြောလိုက်တဲ့စကားကိုနားလည်အောင်ကြိုးစားနေတယ်လို့မျိုးပါမင်းမေတကယ်ပြောရလားခြေရလက်တွေအကျော်တည်သွားတော့မတက်ဖြစ်နေတဲ့စိုးရင်စိတ်ကို
တိုက်ခတ်အနိုင်ယူရင်လည်းသူမအကောင်းကိုအနိုင်နိုင်ညှိပြလိုက်ပါလေ။ပြောင်းပြောင်းဖို့ကြိုးစားလိုက်ရင်ကအဲကိုရောက်ရင်မိမေတို့ငားများကြမယ်။ပြီးတော့လေးစီးကြမယ်လေ။လေရတတော်ဟောင်းနေပြီဆိုတော့စီးလို့ရအောင်တော့ပြန်ပြင်းရလေဦးမယ်တင်နေ။တကယ်လား။ဒီနေ့ပြောလို့ချင်တဲ့မှာစီးလို့ရှာမှုကအထင်းသောပေါ်လွင်နေပါတယ်။ဒါပေမဲ့သူ့မိရဲ့မျက်နှာပေါ်ကဖုံးမရဖိမရပေါ်နေတဲ့အကြောက်တရားကိုမြင်လိုက်ရတဲ့အခါမှာတော့တင်းကြီးရဲ့စီရတက်တဲ့မိုးတွေကပျောက်ဆုံးသွားပါတော့တယ်။ဒါလို့ဖြစ်မဲ့မထင်ပါဘူးအမေရဲ့။ပြောပြီးတော့သူကစားလက်စပကံကိုငုံကြည့်နေပါတယ်။သူအတွေ့အယုံတွေတဲကအမေဖြစ်သူကိုဆွဲပယ်ထုတ်ပြလိုက်ဖို့အသင်းဖြစ်နေတယ်လို့မျိုးပါ။တမန်ကစိတ်ကိုနန်းနန်းတီးမိကြိုးစားပြီးပြောလိုက်ရင်လည်းတကယ်ပြောတော့ဗောတာရဲ့။ဟောရုံကားလိုမျိုးလေ။မမေကကြည့်နေမယ်။ဒါတို့နေရောက်ကတမန်စိတ်ကိုတင်းမတန်းနိုင်တော့လက်တွေကစပြီးတဆက်ဆက်တုံးလာပါတယ်။နောက်တော့သူမခန္ဓာကိုယ်တစ်ခုလုံးတိတ်တိတ်ခံနေပါတော့တယ်။ဒီနောက်သူမကလည်းနှစ်ဖက်နဲ့မျက်နှာကိုအုံရင်းနဲ့ရှိတ်ကရှိတ်ကငိုနေပါတော့တယ်။ရှိုင်းငင်တောင်ခံနေခြင်းကလည်းမရက်တက်ပါဘူး။သူမရဲ့မျက်ရည်တွေကလည်းမရက်တက်တော့ပါဘူး။ဒါရုနေရ။သူမငိုရှိုင်းရင်ဘလုံးမထွေးပြောပါရယ်။သူမကအငိုတိတ်တော့ချိန်မှာတော့မော့ကြည့်လိုက်တော့တင်အိမ်လုံးမောင်းနေပြီဖြစ်ပါရယ်။နေထွေးတဲ့မေလောက်ရဲ့နေရောင်ကြီးကမရှိတော့ပါဘူး။ညာအချိန်ကိုရောက်နေပါပြီ။အမောင်တို့လည်းမသူမကတယောက်တည်းပိတ်တော့တဲ့ခင်ကနောက်ကစကားပြောတဲ့ရည်တန်တို့တို့ကိုသူမကြားနေရပါတယ်။တပန်းနှစ်ယောက်တကယ်ပဲပြန်ဆုံနေကြတယ်လို့သူမသိလိုက်တယ်။မေလောက်ကနေဇွန်လာတဲ့ကိုကူးလာတယ်။အဝဲအောင်ကျောင်းကဒီအပိုင်းအထိမှာပိုပြီးမြင်မြန်မောင်းနေနေပါတယ်။ကျောင်းနေပိတ်တော့မှဖြစ်ပြီးတော့နေရသည့်အားလျက်နေလာတဲ့ကြောင့်အလော30နိုင်နေပုံရပါတယ်။ဘက်စကားကြီးကသူအပန်းပြင်နားယူမယ်အချိန်ရောက်ဖို့ကျောင်းတည့်ရဲ့အနှဲငယ်ကျန်နေသေးတဲ့အတွက်စိတ်မရှိနိုင်အောင်ဖြစ်နေပုံရပါတယ်။ဒီအပိုင်းမှာပဲစော်မိုးဝဲတွေဖြစ်ရတယ်။လက်တို့ကျောင်းရင်းကြီးဝဲထားတဲ့ကျောင်းသားကျောင်းသူတွေကအိမ်ရှိကဖြစ်သွားရင်တဦးနာမည်ကိုတဦးအော်ခေါ်ကြပါတယ်။ဓမ္မကတော့ဒီမနက်ခင်းလေးကိုမိဖို့ကြောင်းနေပါပဲအချိန်ကုန်လာများပါတယ်။အေးစင်းရဲ့ကော်ဖီကွက်ကိုရှိရစပွဲပေါ်မှာတင်ထားရင်းနေပေါ့။တကားဒီအန်တို့လည်းအခင်းထဲမှာရှိတဲ့ခင်မောင်တောင်းတောင်းကကလက်ထိုင်မှာထိုင်နေဖြစ်ပါတယ်။အဲဒီခင်းတို့ကအမောင်ကຫນွေဦးနဲ့ຫນွေရသည်တို့ပဲ။ချင်းနှင်းဝင်ရောက်ဖို့ရမတက်နိုင်တဲ့အမောင်ပဲဖြစ်ပါရဲ့။ဒီမောက်ကဒီမောက်ချင်းမြင်နေတက်တက်ရစ်ပြီးဖုံးထားတဲ့ဘိုးရင်ထဲမှာနေရတဲ့ပိုတုံလုံးကောင်လိုခင်စားနေရပါရဲ့။ဘန်းနေဘူးပွင့်ဝေစားတဲ့ချိန်ကကုန်လွန်ခဲ့ပါပြီ။အခုလမဲချိန်ကဘန်းပွင့်တွေမြေကကြေးမွပြီးဆွေးမြေသွားမဲချိန်ဖြစ်ပါရဲ့။နေတိုင်းနေတိုင်းလို့လို့ဒီမောက်ကိုကလေးတိုင်ကစိုးယူဝါမြူထားတယ်လို့ခင်စားရပါရဲ့။ဒီမောက်ရဲ့စိတ်ထဲမှာတော့ကိုကိုကိုရုပ်ရှင်ပဲကရှိကကလေးတိုင်မှာကျုံးနေအခြေခံထားတယ်လို့ခင်စားနေရပါရဲ့။ဒါနဲ့မဟုတ်ပါဘူး။သားပြေသူတင်းကြီးရဲ့ကမနာရှိမှအချီတောင်ခံထားရတယ်လို့အောင်းမေးမိပါရယ်။တမန်ရှိကစေကူးဖန်သားပြင်ပေါ်ကိုတမမဟုတ်ပိတ်ကားပြင်ပေါ်မှာကတင်းနေတဲ့သူ့အဖေကတော့ပျော်ပျော်ရွှင်ရွှင်ရှိနေကြပေါ့ကိုတက်တလဲလဲမြင်နေရပါရယ်။တမန်ရဲ့ညဘက်အိမ်မက်ဆိုးတွေကအခုတော့နေရောညပါဖြစ်လာပါပြီ။အိမ်မက်ဆိုးတိုင်းအဆုံးသက်ကလည်းတပုံစံနေပါ။သွေးတန်ရည်ရည်နေပါ။သားပြေသူတင်းကြီးလည်းကမနာဖန်သားပြင်ရှိမှတိုင်းနေရင်းနဲ့ဒီမြေခွင်းတွေကိုစေကူးထဲမှာပြန်မြင်နေရမှာပဲလို့သူမတွေးလိုက်မိတဲ့အခါမှာဒီတွေးကသူမရဲ့ပြောင်းရွှေ့ချောင်းရုံမကိုတစက်တစက်တိုးလာစေပြီးတော့ကုရကေရမဲဖြစ်သွားစေပါတယ်။ဒီအပိုင်းထဲမှာတင်းလေးကသူမကိုရှောင်နေပါတယ်။အခင်းထဲမှာမတဆရင်ဆိုင်တိုးမိတဲ့အခါမှာလေသူကအခင်းထဲကပြန်လဲထွက်တော့ပါတယ်။တစက်ပွဲထဲမှာထိုင်ပြီးဓမင်းဒူစောင်းနေကြပြီမလဲ။သူတို့နှစ်ယောက်ကြာအိုတတိုင်းကြီးကာစီထားတယ်လို့ဖြစ်ပါတယ်။တကယ်တမ်းသူကဓမင်းကိုပါပြီးအောင်မစားတော့ပဲထောက်ထက်တော်လိရှိပါတယ်။ဒီတော့သူခင်းထဲကိုပြန်ဝင်တော့ပါတယ်။ဒီလိုကမျိုးမှာဒီမနဲ့တားကြမှာပို့ပြီးတော့ဝေးကွာချမ်းသာသွားတယ်လို့ထင်ရပါတယ်။ဒီမပါစက်ကတော့ဘာမှမပြောပါဘူး။ဒါပေမဲ့ဒီမရဲ့ခန္ဓာကိုယ်ကတော့စကားတွေအများကြီးပြောနေပါတယ်။ဒီမရဲ့ပခုံးတွေတသိမ့်သိမ့်တုံလာပြီးတော့ရှိတ်ကရှိတ်ကငိုကြွေးမိတယ်။ဒီမရဲ့ကိုယ်ထဲမှာဗလံအင်းလေးနဲ့ပြင်းနေတယ်လို့ခင်စားရတယ်။အချင်းတွေအကုန်လုံးတော့နေများတင်းကြီးရဲ့ခန္ဓာကစကားပြောတဲ့နေကလည်းဒူးဆင်းစွာပဲ။တပြေးပြေးတိတ်ဆိတ်လာပါတယ်။တနေ့တော့ပိတ်ထားတဲ့တကားနောက်ကွယ်ကရည်တန်တူတူကိုကြားလိုက်ရတယ်။ဒီနောက်ရတယ်လေ။ပြီးရပဲဆိုပြီးတော့ရှူတင်းတင်းတူပြန်တဲ့ကိုကြားလိုက်ရပြီးရနောက်ယုတ်ဒီရဲ့စကားပြတ်သွားပါတယ်။ကြောက်ကြပွဲတိတ်ဆိတ်ငြိမ်သက်မှုသာကျင်နေခဲ့ပါတော့တယ်။သူမကအေးရတဲ့ကထပြီးတော့ရခဲစီကိုတော့ကျင်တယ်။ဒါပေမဲ့သူမရဲ့ခန္ဓာကိုယ်ကတဆင်ချီမြပင်လှုပ်လို့မရပါဘူး။ကြောင်ဘက်ကနေနောက်ဆုံးနေမှာမနေ့စားစားဖို့တင်းကြီးအခန်းထဲကဆင်းလာတယ်။သူမရင်ထဲကတဆုံတရားကနေရှိုင်းစွာလှုပ်ရှားနေပါတယ်။ယနေ့မှာတော့ကြောင်ရုံစိတ်လည်းမရှိပါဘူး။ဝမ်းနေစိတ်လည်းမရှိပါဘူး။အဲဒီစမတင်းငယ်ပြီးပြင်းတဲ့နဲ့မီးတောင်ငယ်တစ်ခုတဖြည်းဖြည်းလောင်ကျွမ်းနေပါတယ်။
ဒီမီးတော့ငင်ကဝုန်းကနေအရှင်ရလာပြီသူမကိုစကားပြောပြအောင်တွန်းအားပေးလိုက်ပါရယ်သူမအခင်းထဲမှာတန်နေကြကလေးတန်ကထလာပြီတော့တင်းနီးဆိုပြီးတော့ပြောတော့စွာခေါ်လိုက်ပါရယ်မိဖို့ဆောင်ထဲမှာတားပြစ်သူကမင်းဲစာကိုကမဲတကယ်စားတော့နေတဲ့အတန်းကြားရပါရယ်သူမင်းနဲ့မင်းနဲ့ချင်းမဆိုင်မိခင်လော30ထွက်သွားကျင်နေတဲ့ဟန်ဖြစ်ပါရယ်တင်းနီးသူမကအော်လိုက်ပါရယ်အခင်းနဲ့မိဖို့ဆောင်ကြမှာတဲတဲတွန်းမိပေးမလဲတင်းနီးကသူမကိုကြောပြတ်ပြီးတော့အင်းရှိတကယ်မကြီးစီကိုပြေးထွက်တော့ပါလေတကားကိုဝုန်းကနေဆောင်းပေးခဲ့ပါလေပြတင်းမောက်စီကိုသူမပြေးကြည့်လိုက်တဲ့အခါသူကအဝါရောင်ကြောင်းကားကြီးပေါ်ကိုတက်တော့ပါပြီတင်းနီကသူမကိုလှည့်ကြည့်လိုက်ပါသေးတယ်အဲ့ဒီအကြီးကဒူးဆင်းနေပါလေဒီလိုကြီးမျိုးတကားမမြင်ဘူးတဲ့အတွက်သူမအံ့ဩတင်တော့ပါလေတင်းနီကတခုပဲဒီကြီးမောဖြစ်ပဲစကားကထွက်ခေါ်တော့ပါပြီဒါဖြစ်သူရဲ့ခင်းနေမှာနိုင်ပေါင်းများစွာကြောင်းတိုင်းမြုံပြောင်းတဲ့ငှက်လို့သူမတည်ရဝဲဝဲလုံးနေမိပါတယ်။ဒါခင်ပေးကခင်ကိုသူမတန်ရှင်းရလို့တယ်။ပြီးတော့နောက်ဘက်ကခင်ကိုတန်ရှင်းရလို့ပြန်တယ်။ဈေးစလမှာခင်းထားတဲ့ကော်စိုးတွေကိုလည်းဝင့်မင်ပေးနေတိုက်ပါတယ်။ဖုံတော့ပါတယ်။ဒီတော့တန်ရှင်းရလို့ပြန်ပါတယ်။ရှော်စီယာအဝတ်တွေထားတဲ့အခင်းကိုလည်းသူမကျန်းပြင်ကမျက်နှာကျဲအထိတန်ရှင်းရလို့ပြန်တယ်။အခင်းကသူမတန်နေကြကလေးတိုင်းကလည်းလောက်တိုင်းမှုအခြေပြဖိတ်ခေါ်နေသေးအောင်ရောဒါပေမဲ့သူမကအဲ့ဒီကလေးတန်ကိုလေးလျူရှူထားလိုက်ပါတယ်။သူမယင်းထဲကမေးတော့ကလေးကအပြေရှမ်းအဲ့နေရကိုတော်ပြောင်းသွားဖို့တိုက်တွန်းနေပါပြီ။နောက်ဆုံးမှာတော့ညနေဆောင်ခန့်နေ့လေးမှာတာပြည့်သူရဲ့ခင်းတကကိုသူမတွန်းဖွင့်နှမ်းလိုက်ပါတယ်။ဒီတကနတ်မှာသူမရဲ့ရေထဲမှာမေးတော့ကလေးကငြိမ်းလို့မတက်ဖြစ်တော့ပါသေးတယ်။သူမရဲ့လက်တွေစပြီးတုံခါစားပြုတ်လာပါတယ်။ဒါကိုသူမညင်အောင်ထိန်းနေမှဖြစ်ပါမယ်။ဟောရင်ဒီကြောက်တရားကသူမကိုစတင်ဖျက်ဆီးလိုက်မယ်။သူမကိုရှေ့ဆက်ပြီးဘာမှလုံးလုံးမရအောင်တားဆီးပါလိမ့်မယ်။အခင်းကခေါင်းနဲ့မတူပဲဖြစ်နေပါရဲ့။ရည်တံတွေကျင်းရိတ်ခဲ့တယ်လို့မခန့်စားရ။တင်မင်းစီကလည်းနဲ့ချအငဲခံလိုက်တဲ့အငွေးသက်ကိုသူမရလိုက်တယ်။ရုတ်တရက်ဆိုသလိုဘာရီအစိုးရဆုံးဖြစ်လာမှာကိုသူမသိလိုက်တယ်။လာပေါင်းများစွာကြောင့်ကြောင်းရုံတုံလုံးအားငယ်ခဲ့ရတဲ့ခင်းစားချက်ကသူမကိုကွန်ပျူတာရှေ့စီကိုရောက်သွားစေပါရဲ့။ခါ ကျေးဇူးပြုပြီးမလုပ်ပါနဲ့နော်။ကမ္ဘာတကိုခလုတ်ပင်တာကြောင့်သူမတွေ့လိုက်ရတယ်။သူမနောက်ကျောဘက်ကတကားကိုပိတ်ပြီးပြင်လဲလိုက်တဲ့အချိန်မှာကမ္ဘာဗန်နာပြင်ပေါ်ကအနီရောင်နဲ့အစိမ်းရောင်တွေမိန်ကြီးလိန်ကြီးဖြစ်တော့ကိုတွေ့လိုက်ရပါတယ်။ဘုံတရံကင်းမဲ့တဲ့အနီရောင်အရေးတစ်ခုကသူမစီကနေအဝေးကိုဆုတ်ခေါ်တော့ပါတယ်။သူမကမ္ဘာစီကိုတင်မဲ့တိုးခဲလိုက်ပြန်တယ်။ကမ္ဘာဗန်နာပြင်ကမိန်ဖြိုးတဲ့အနီရောင်လဲနေတာကတပါတုတ်တုံမှမလောက်ပါဘူး။အရေးတရံကသူမစီကိုတိုးလာပါတယ်။နောက်သူမစီကအဝေးစီကိုပြန်ဆုတ်တော့ပါတယ်။သူမကခါရှင်လားရင်ခါရဲ့ရှင်ကျမကိုစကားပြောလို့မရဘူးလားအရေးကပြန်ပေါ်လာပြန်ပါလေဘိုးတော်ကမောင်းတဲ့မှာကောက်ချောင်းတတမြတ်တာဒီတော့ပြန်လဲပြောက်ွယ်သွားပြန်ပါလေရှင်ကျမကိုစကားပြောကိုပြောရမယ်သူမကခင်ဗျာကိုကိုကန်းလိုက်ပြီးခလုတ်ကိုနှိပ်လိုက်တယ်ဘာမှဖြစ်မလာပါဘူးသူမကအကြခလုတ်တွေကိုတစ်ခုပြီးတစ်ခုရှောင်းနေပါလေကွန်မန်ဒါဗန်သားပြင်ကရုတ်တရက်ပြောင်းလဲတော့ပါလေနောက်တဲ့ကြီးဝရဝဖြစ်နေတဲ့ပုံရိပ်တစ်ခုပေါ်လာပါတယ်။ဒီပုံရိပ်ကယိုးရုလှုပ်ရင်းသွားပြီးတော့ရုံးမြင့်တန်းကြာလိုင်းမမိတလို့မျိုးဖြစ်သွားပါတယ်။ကာကျမနေစကားပြောစင်မ။အနည်းရောဖန်သားပြင်ပေါ်ပြန်ပေါ်လာပါတယ်။ဘောင်းကဖန်သားပြင်ညာဘက်ကဘေဘက်ကိုရေရှားသွားပြီးတော့ပျောက်ခွေသွားပါတယ်။ယုတ်ဒီယဆူတလို့သူမရဲ့စိတ်ထဲမှာမနဲ့တုံးကချောင်းကားပေါ်ကိုတက်သွားတယ်။ဂျင်နီလေးရဲ့ပုံရိပ်ကိုပြန်မြင်ရောက်လာတယ်။ဒါရဲ့ပြုမှုကတကူအထူးစင်းနေရကိုသူမသိနေပါတယ်။ဒဝေတရင်ကြီးကကာတဲ့မှုပြခဲ့ခြင်းတော့ကဝေထားခဲ့တဲ့အနီရောင်နဲ့အဖြူရောင်စပုတ်ရှက်လေးပါ။တမရဲ့စိတ်မျက်စိထဲမှာအင်ဂျီလက်ဘော်ကစုပ်ပြဲနေတဲ့အရာလေးကိုပဲပြန်မြင်လာပါတယ်။ဒါကဘက်စကဘော်တက်ပြီးတမကိုလဲကြည့်တဲ့ကြီးကထူးဆန်းတဲ့ကြီးပါ။တင်းဒီကလေးဘာလို့တော့မဲဆိုတာကိုတမသိလိုက်တယ်။ဖာတဆိုးသားလေး။ကာ။တမကအော်ရပြီးတော့စက်ကလုတ်ကိုလက်သေးနဲ့ထိုးချလိုက်ပါတယ်။ကွန်မန်ဒါဘန်သားပြင်ကမိုင်းမုံတော့တယ်။ဒီနောက်စင်းရောင်အဖြစ်ပြောင်းတော့ပါတယ်ပြီးတော့အရေးတခုပေါ်လာပါတယ်ဦးမင်းလိုင်ကောင်းတဲ့ကတက်လာရတဲ့လိုမျိုးသူမစီကိုတပြေးပြေးနီးလာတယ်ဒီနောက်ကြီးမပြတ်သားတဲ့ပုံရိပ်စတင်ပေါ်လာပါတယ်အရင်ဦးစွာတောင်းနေတဲ့အရိုးစုတခုပေါ်လာပါတယ်အဲ့ဒီအရိုးတွေကိုကျွတ်သားတို့ကဖုံးအုပ်ရစ်ပတ်ထားပါတယ်သွေးချုံမြင်ကလေးတွေကတဆက်ဆက်ခုန်ပြီးတော့အနီရောင်သွေးတွေကိုတည်ဖို့နေပါတယ်ဒီနောက်ဒီနေ့ဆွေးဆန်ထားတဲ့ရေပြားပုံမှာအဝေးစားဆင်လိုက်တဲ့အခါမှာတော့အနုစိတ်အသွင်ပြေကိုကြည်လင်စွာမြင်ရပါတော့တယ်။ဒီပုံတရံကစတင်ရေမောလိုက်ပါတယ်။နဝင်ပြရရှိတဲ့အတန်တူတူပါ။
ဒါပေမဲ့ဒီဤတန်ထဲမှာဝယ်နေမှုတွေကိုဖွင့်အပ်ထားပါတယ်ဒီဤတန်ကသူမရဲ့ရည်တန်ပဲဖြစ်ပါတယ်အဲ့ဒီပုံရိပ်ကလည်းသူမရဲ့မျက်နှာပဲဖြစ်ပါတယ်သူမကနေရာဒီမှာဝေးစင်လေးရှိတဲ့အပြာရောင်နဲ့အဝါရောင်တွေဝေးစုံကိုဝေးစင်ထားပါတယ်စပင်းလေးကလည်းလျှော်ပြီးကစားသုံးနေကြရှင်ဘူးရနဲ့တင်းပြင်းလေးပါဖန်သားပြင်ပေါ်ကသူမရဲ့ပုံရိပ်ကတားပြစ်တူကိုလမ်းပြောတဲ့အတိုင်းပြောနေပါတယ်တတင်းနေဒီเจ้าကိုတာတီတီကြကြတက်စင်းစားပြီလားအဲ့လိုလိုဖို့တာစင်နာရှိနေတော့မလားယင်ဗန်သားမြင့်မော်ကဒီမရဲ့ဘုံရိပ်ကတာပြည့်သူကိုနှွေးထင်းမှုနဲ့နားလည်မှုတစုံတရာပေးနေတယ်လို့မျိုးပါအဲ့ဒီဘုံရိပ်ကပရိုဂရမ်သွင်းစီခိုင်းထားတဲ့အတိုင်းတင်းနေစီကအဖြစ်ကိုစောင့်နေပါတယ်ခဏချိန်မှဆက်ပြီးတော့တားလို့ကျင်နာမန္တမြမေမေတို့ပြောခဲ့ကြတယ်နော်ဒါဘလောက်တော့အဓိကျန်ခင်စားနေရတယ်ဆိုတော့မေမေသိတာပေါ့မေမေလည်းအတန်းနိုင်ဆုံးတားကိုကူခဲ့တာပဲလေသားရဲ့စပင်းကိုဘလို့ပြင်ပေးရမယ်ဆိုတော့မိမိမသိဘူး။သားအတွက်ရုပ်သေးရုပ်ကလေးတွေနဲ့ဘလို့ကစားပြရမလဲဆိုတော့မိမိမသိဘူးလေ။သားကမိမိရဲ့မျက်လည်လည်းမပြတတ်ဘူး။ဒါပေမဲ့သားရဲ့သားလိုချင်တာမဲ့သမျှမိမိအားလုံးကြိုးစားပေးခဲ့ပါတယ်။ဗန်သားပြင်ပေါ်ကပုံရိပ်ကအယောင်တောက်ပါလာတယ်။ဒင်းတော့ဆက်ပြီးတော့အခုဆိုသားရဲ့ပေပေလည်းမရှိတော့ဘူးလေ။မိသားစုဆိုလို့မိမိနဲ့သားနှစ်ယောက်တည်းရှိတာ။တို့မှရှိတာဒါအကုန်ပဲသား။ဒင်းတော့ကွန်ပျူတာဘောကဘုံရိပ်ကတာပြည့်သူစီကစကားအပြန်ကိုစောင့်နေပါတယ်။ဒင်းတော့ဖြည့်သိမ်းချုံမော်တဲ့ခြေခွဲဝန်းနေတဲ့လေတန်နဲ့ဆက်ပြောနေပါတယ်။ဒူသမီးနှစ်ယောက်တင်းနဲ့မလုံလောက်ဘူးလားတာရဲ့။တကယ်ပဲတာရဲ့ပြပစီကိုတာတော်တော်မှတေချာနေပြီလား။အဲ့ဒီအချိန်မှာပဲအပြင်ဘက်မှာရှိတဲ့လမ်းမော်ကအတန်တန်ကြားလိုက်ရပါတယ်။ဘက်စကားရက်တဲ့ဒင်းတော့မားစီယာမရှိတဲ့စတီယာရင်ဆွဲခွေးတဲ့ဘရိန်နင်းနဲ့သမားတစ်ကိုယ်လုံးပုံကနေလဲချတော့ပါတယ်။သမားရဲ့ပိန်လေးရဲ့လက်ချောင်းကလေးတွေကကွန်ပျူတာကိုသူ့သားကိုဖက်ထားရတယ်လို့ပုတ်တက်နေမိပါတယ်။သမားရဲ့နားထဲမှာကြားကြနေရတဲ့မရဏအတန်တွေကိုရက်တန်တော်လှုပ်ပေးဖို့တစုံတယောက်ကအင်ကိုပြန်လာပြီးတကားကိုဘင်းရင်စော်တွန်းပြလောင်မကိုသမားသိနေပါတယ်။တနည်းနည်းကြရင်ပေါ့သမားမသိတဲ့အရာကအခုချိန်ကစပြီးသမားဘွားတွေကတာဝရထွက်ခွာသွားပြီဖြစ်တဲ့သားပါနှစ်ယောက်ကိုသမားဘယ်ချိန်ထိလိုက်ရှာရအောင်မယ်ဆိုတာကိုပါ။ဟုတ်ကဲ့ပါခင်ဗျာဒီဇလန်းလေးကတော့ဒီလောက်နဲ့ပဲဆုံးသက်တော့ပါတယ်ခင်ဗျာ။နောက်တင်ဆက်ပေးမယ်ဇလန်းလေးရဲ့နာမည်ကတော့တဆန်းမြိတ်အော်ဝဲဆေးပြစီယာကောင်းလောင်မစင်းရင်းယူအားနေတဲ့မိုးဤစစ်တွေကကရင်ပုံမန်ချက်တွေကိုလာရောက်ရိုက်ခတ်နေကြပါတယ်လေကလည်းညင်ညင်ညူညူတိုက်ခတ်နေပါတယ်ဒီသင်တွေကြမှာစီးချင်းမမဲထွက်ပေါ်နေတဲ့တပုတ်ပုမြည်တဲ့ကအတိတ်နမိတ်ဆိုးတစ်ခုလိုလိုအင်းရဲ့နေရန်ကိုတစုံတစ်ခုကလာရောက်ရိုက်ခတ်နေခြင်းမှာလေးလံနဲ့တစုံတရာဖြစ်ပုံရပါတယ်အနာကလက်ထဲကချိုးလေးစအဝင်းနဲ့အဲ့တွေကိုချလိုက်ပြီးတော့စိတ်မသက်မသာလေးလံစွာနဲ့ထရရလိုက်တယ်။အခုချိုးနေတဲ့အဝတ်ကိုစူစင်ကအထားချင်းဖြစ်ပါတယ်။မနေ့ကျရင်လာယူမယ်ဖြစ်တာကြောင့်အချိန်မီပြီးအောင်ချိုးအောင်မှာဖြစ်ပါတယ်။ဒါပေမဲ့အနာကချိုးနေလဲစချုပ်ရိုးချုပ်သားပေါ်အာယုံစူးစိတ်လို့မရပါဘူး။သမီးဖြစ်သူဂျူဒီရဲ့အကြောင်းကိုတွေးလိုက်မိတော့လေ။ရင်ထဲမှာမကြည့်တင်ခဲ့ဖြစ်ရပါတယ်။တော်တော်ကျေးဇူးကင်းတဲ့ဟာမလေးပါဂျွန်ဒီယော့တပွဲအနည်း20လုံးလုံးပြုစုကြီးမွေးလာခဲ့တဲ့အမေကိုဂျေဇူးဆက်လိုက်ခြင်းပဲဖြစ်ပါတယ်။အခုတော့ဒီအိမ်မှာသူမဒီယော့တည်းပါ။မိုးတန်လေးတန်ဘာမှမသိတဲ့တပုတ်ပုအတန်တွေကတပါအခြားဘာမှမရှိပါဘူး။စကားပြောမဲ့သူလည်းမရှိ။အနာကဗရင်ဘော့လိုက်ကစားတစ်ခုဆွဲဖေးပြီးတော့အပြင်ဘက်မှာရှိတဲ့အမောင်တူတဲကိုတူးတူးငင်းငင်းစိုက်ကြည့်နေမိတယ်။ဒီညဘူအချိန်20မြောက်ကြီးမိခြင်းလားတော့မပြောတတ်ပါဘူး။အတန်းကတော့အခုတော့သိမဝေးလာပါဘူး။ဒါပေမဲ့ခက်နေရကဗရင်မိုးရဲ့တစ်ဖက်မှာနတ်ဆိုင်နဲ့အမောင်တို့ကြီးရှိနေပါတယ်။ဘာကူမှမမြင်ရပါဘူး။သူမတကူလုံးဒုံရင်ပြီးတော့မီးလင်းဘိုးရှိမှတစ်ခေါက်ပြန်ထန်လိုက်ပြန်တယ်။မီးတော့တွေကတလူလူတလွန်းလွန်းနဲ့အင်ပြင်မမှာရှိတဲ့မုံတန်းရဲ့ဒေါသကိုလည်းကအခန်းထွေးမှာရှိတဲ့ညေကိုမသိတဲ့အမောင်တို့ကိုလည်းကအန်တုနေပါတယ်။မီးလင်းဘိုးရဲ့ပြိုးပြိုးပြပြအလင်းရောင်အောင်မှာသမားကဒီမတင်ရနဲ့ခမ်းမမထားလိုက်ပါလေ။သမားရဲ့ခန္ဓာကိုယ်နဲ့စပင်းဖြူတွေစူးဖွဲ့နေပြီဖြစ်တဲ့စရုံးတိတိရဲ့တဲ့ံကမီးရောင်ကြောင့်ကောက်ချောင်းပေါ်လွင်နေပါလေ။အခုလိုငါးစီတဲ့တေယုတ်တီဖြစ်နေဟာငါအသက်ကြီးလာလို့ပြေးရတော့မဟုတ်ပါဘူးလေဆိုပြီးအနာကဒီမဘသာစိတ်ကိုတင်းမိပြောလိုက်တယ်။အခုလိုမိုးသီးတဲ့နဲ့ညာမျိုးကဘသူကမဆိုစိတ်ချောက်ချားနိုင်စွမ်းရှိတယ်မဟုတ်ပါလား။တကယ်လို့ဒီမရဲ့ခင်မောဖြစ်သူနှိတ်သာဒီမကိုစိတ်ဆိုးပြီးတော့အိမ်မကစင်းမတော့ခဲ့ဘူးဆိုရင်သူမကစိတ်မရှိစွာတွေးနေမျက်မှောင်ကျုပ်လိုက်တယ်။အနာကပါဇက်ကပြတော့ပြတော့နဲ့ရေရွတ်နေပါတယ်။ဒင်းတို့တွေဘယ်များရောက်နေကြပါလဲ။တည်ကျင်စဲမှာပြီတော့အခုတော့ဟောဒီကကောင်းမကြီးကိုជីတူတူခွေးဆဆ
ဒီနူကယူမဆိုင်ကြတော့ဘူးပေါ့အဖေရောတမီးရောတချိုးတယ်ပဲဘရားတကြမလာကြောင်းထင်တယ်တပုတ်ပုတ်မြေတံကတိတ်ဆိတ်သွားတယ်နေစမ်းမော်အဲ့တော့ဘာတယ်မလဲတယောက်ယောက်ကနေရကိုလာခုတ်တာမြလာဟင်ဒီလိုမုံတိုင်းကြနေတဲ့အချိန်မှာဘယ်တကောင်သားကဆက်ဆော့ရင်းမာတယ်လဲစဉ်းစားနေချိန်မှာပဲတပုတ်ပုတ်မြေတံကပြန်လဲထွက်ပေါ်လာပါတယ်အနာဂတ်စိတ်ကိုခံခံကြပြီးအိမ်ရှိတကယ်မကြီးကိုတွန်းပွင့်လိုက်ပါတယ်လေရောမှုပါအလုံးအရင်နဲ့ဝုန်းကနေစောင့်ဝင်လာတာကြတမရင်မြင်ကခဏမြမုံဝတော့ပါတယ်အဲ့ဒီမုံဝတော့တဲ့ခဏတာအခိုက်အတန့်မှာပဲလူတယောက်ကသူမဘေးကဖျက်ပြီးတော့အိမ်ထဲကိုစုကနေဝင်သွားတယ်အရရှိရှိပိမ့်ပိမ့်ခါကိုင်းကိုင်းနဲ့မိုးကြီးရွှဲနေတဲ့သပင်းဖြိုးတွေကလည်းအေးချုံအထုံးလေးတွေဒင်းနေတဲ့မျက်နှာပေါ်တယ်လောင်းခုပြီးရေဆက်လက်စီးကြနေပါတယ်တလောင်းရာဒီဥတုကျင်းတင်းနေရဲ့ညမှာအဲ့ဒီသူကအုတ်ထုတ်လေးများပဲမပါအနာကအဲ့ဒီသူကိုလှည့်ကြည့်လိုက်တယ်ဒီနိုတကားကိုဝုန်းကနေခဲချင်းချင်းစောင့်ပေးပြီးတော့တောခဲလိုက်တယ်ဒီနိုဟာနာကအဲ့ဒီသူကိုမျက်နှာချင်းဆိုင်ပြီးတော့တယောတတော်ပြောလိုက်ပါတယ်အော်အခုတော့ဒီကအုံမင်းရွတ်တော်မကြီးစီကိုပဲရှင်ပြန်လာတဲ့ပေါ့လေရှင်းကိုအနွန်းတော်ခဲမဲလို့ဘသူမှမတွေ့ဘူးဟုတ်စားအဲ့သူကဘာစကားမှခွန်းတော့မပြန်မင်းလင်းဖို့အနည်းမရှိတဲ့သူတန်းနေကြအနည်းချက်ဆုံးကလေးတိုင်းမှာနေသားတကြထိုင်ချလိုက်ပါတယ်အနာကမဲ့ရွယ်ပြီးတော့ကောင်းပါတော့အဲ့မှာသာဖင်ကိုစိန်ခန်းနေလိုက်ကျမကိုပြစ်ပြီးအိမ်မော်ကစင်းကျင်တိုင်းစင်းတော်ပြီးတော့ခုကျမပြန်လာရဲတဲ့တက်တွေကမျက်နှာပြောင်းပါပြီးရဲ့တော့ပြောစီရစကားလုံးတော့ရှာမတွေ့ဘူးငါ့ကိုအိမ်မော်ကစင်းခိုင်းတာမင်းပဲမဟုတ်ဘူးလားကွာအဲ့ဒီသူရဲ့တုံးမြစကားကမယိုင်းဆိုင်မကြမ်းတဲ့ဒါပေမဲ့ဂါးသီးတဲ့တယောတဲ့အပြည့်ပါနေပါလေအနာကဒုမခင်မရဲ့ဟန်ဖဲအမှုအရာကခရိုင်းလိုကြိုးကြိုးနော်နော်လုံးဝမရှိတော့ကြောင်တရေထမ်းလိုက်မိပါလေအနာကတံပြန်းနဲ့ချောက်တရဝေဆန်းနဲ့လဲထားလေအေးပပီမသာပေါ်နေဦးမယ်အဲ့ဒီသူကတော့အငေါ်တူးတဲ့အပြုံးဖြိုးဖြိုးနဲ့တော့တုတ်ပြန်လိုက်ပါလေတန်နီယောကနေတစင်ကြီးမြမရွေးပါဘူးအနာကဘာပြောမှမမသိဖြစ်တော့ပါလေစိတ်တဲ့ဇဝေးဇဝါနဲ့တူလို့တူလို့ခင်းစားရပါလေအဲ့သူကထက်ပြောပါလေမင်းကငါ့ကိုအိမ်ပေါ်ကနေချတယ်လေအဲ့တော့ငါစီးသွားလိုက်တယ်အဲ့တော့ဘာပြောလို့ငါ့ကိုအဖြစ်တင်းနေရလဲကွာခင်မုန်းပြည့်သူရဲ့ဒူးဒူးတက်တာနှုတ်လန်ထိုးလိုက်တဲ့စကားကြောင့်အနာတီကမျက်နှာတစ်ခုလုံးပူကနေရှင်းကနေဖြစ်တော့တယ်လို့ခင်းစားလိုက်ရတယ်သူမကရှင်းကိုအဖြစ်တင်နေဟုတ်လားကျမရှင်ကိုပြစ်တင်နေရတဲ့အကြောင်းကအလောက်ကံကိုလက်ကြောတင်းအောင်မလုပ်ဘဲနဲ့အလီလိုက်နေလို့တော်ရဲ့ကလင်မန်ကိုလည်းတော်ကြည့်စဲမောင်အလုံးနဲ့လက်နဲ့ပြက်တဲကိုမရှိဘူးအဲ့တော့ဘာကွာသွားလဲသိလားသူတည်းရှာတဲ့ပတ်စံကရှင်တလားရှာတဲ့အထက်တော့ပုံများသေးတယ်အဲ့လိုမျိုးလူမွေးလူတော်မပြောင်းတဲ့ရှင်ကောင်မှစံကုန်မြေလေးလို့မပြောရဲ့အချားဘသူကမြိုက်ပြောအောင်မှာတော့မင်းကငါ့ကိုအဲ့လိုတတိချတတ်မှတ်ထားတာကိုကွာခင်မပြည့်သူရဲ့အတန်ကတမျိုးဖြစ်နေရကြောင့်အနာကသူ့ကိုစူးစူးဆက်ဆက်ကြည့်လိုက်ပါတယ်။ဒီနောက်သူမကနေကျေကျမစကားပြောအပေါ်ဆိုတာရှင်လည်းသိရတာနဲ့တကယ်ဆိုကျမပါစက်ကပြောတာပြောနေတယ်။ကျမစီတဲကတော့အဲ့ဒီတဝဲလောက်တော့မပါပါဘူးရှင်။ရှင်ကိုအိမ်မောကနင်းကြတယ်ဆိုတော့ကလည်းတကယ်မတော်ရဲ့လို့ဘူးထင်ပြီးတော့ပြောမိရပါ။အခုလိုမဲသိရင်မပြောပါဘူးတော့။ဘုရားဆုရစေရဲ့။အနာကပြောနေရင်လည်းစူးစူးကသူမချတာခဲ့တဲ့ချိုးလက်ဆာအင်ဂျီကိုလက်ညှိုးထိုးပြပြီးတော့တကယ်လို့စူဇင်ဟန့်ကတော့ကျမကိုအင်ကြီးချုပ်ဖို့အလုံးမအပ်ခဲ့ရင်ကျမစိတ်နဲ့လူနဲ့ကြောက်ဘလို့နေရမဲသိမှာမဟုတ်ဘူးတော့။ဂိုင်းအခုရှင်ပြန်လာပြီဆိုတော့ဂျူရီကရောကုမလုပ်ပေးဘူးလား။သမီးကခင်မုန်းပြည့်သူရဲ့ကြီးတီအောင်မှသူမကနာမငိမ်ဖြစ်လာပါရဲ့။သမီးကဘာဖြစ်တယ်လဲပြောလေကွာ။ရှင်လဲအိမ်မော်ကစင်းသွားပြီရော။သမီးလဲထွက်သွားတော့တာပဲ။ဘာဖြစ်လို့လဲကွာ။ဘာပြည့်ရမှာလဲအမေကိုအာခဲနာပေါ့ရှင်ဒုဒွကြတော့ဟောဒီအမေကြီးကကိုရင်ကိုချအကုန်လုပ်ပေးရတယ်ပြဒနာဖြစ်တော့တင်းကဖေးအိဘက်ကဘာဖြစ်လို့လဲဆိုတော့ကိုတော့ကျုပ်လည်းတရေဦးမတင်တတ်တော့ဘူးရှင်သမီးတွေကတတောင်းတနေရမှာအတိတ်ပဲရှိလို့နေမှာပေါ့ကွာရှင်ပြန်လာကျမဝမ်းသာတယ်ကျမစီတွေဘယ်လိုပဲပုံဖြစ်တော့ရတော့မပြောတတ်ဘူးဒါပေမဲ့ရှင်ရောသမီးရောနှစ်ယောက်စလုံးမရှိတော့တာနဲ့ဟောဒီအိမ်ကတုတ်တန်တစားပြင်လို့ဖြစ်သွားတော့တာပဲအတန်းကထပ်ပေါ်လာပြန်ပါလေအနာကခင်မုန်းပြည့်သူကိုလမ်းပြီးတော့ပြောလိုက်တယ်ဘာတန်ကြီးလေတော့တွားကြည့်စမ်းမအောင်စောစောကကျမတို့ရောက်တဲ့ရှိနေတော့အဲ့ဒီအတန်းကိုကြားရတာစိတ်ထဲတယိုးတည်နေ
ตัวดีอากูเชื่อสิเนี่ยพี่สุรบิลลี่บอกไม่ได้ก็ยืนลุ่มเดียไม่เจอตัวเลยเขมรพี่ตัวในใจเนี่ยก็เลยทั้งก็อามองยืนเดียมาคุยลุ่มเดียเปล่าตัวบ่เลยฮานาก็รู้เสียมาอุดตัวพอเดินเลยสุรตัวจีบีบอกการเป็นร้องก็มาอยากจะกูอากูยืนมาดาวปูเลยฮานาเดียอากูรู้เลยพี่ตัวนี้บ่เลยที่นี่ก็การเป็นมาดูรอดลูกบ่เนย有的是的喽，你路是在米阳个，那时候见一片太多来的家伙，看他们那样飘到吧嘞。说实话，那天你的格来太不嘛，不都嘛西门那老婆，都嘛个队伍队员奥克来米吧嘞。平常时是的喽，来见那个嘞，因我找他的些呢，都为米阳带去拉家伙嘞。某地某宝的个嘞，别人宝的个，平平淡淡不生拉娃着嘞。都嘛个可得过了，不都个嘛别么丑吧不。 现在这种一模个，多么的够两个乱冲多巴嘞！多么个别人把水果撇多巴了，我们呢都不来的。但这不你的一个，多么的来的更过老铁个，你看你爸爸，多么个两个商店被冷了一巴嘞，因为说些被努伊呢，伊呢来些啥个改米来的，要交第二个来吧。多么个阿刚我这边奥黑来巴嘞，那这个那马罗多么也一头被米来加多巴罗嘞。 都买米老那个边铺进来点干嘛？肯定把买羊的比了。苏三个，我没见你个米阿爸嘞。苏三个，新一代我两个家来了，怎么路比较拉开了？比如怎么个新的地下来的地表是不打开了？哪也？都对比了耶。苏三也这个，我一个乱打嘞。比如嘛，苏三个，好的。都这个路比路没下不来耶。 那件小件表的这哈那也里头啊，弟弟家罗倒买多修理一大把。哈那个，都好个，可嘛太多了。都跟那个个边个某一点嘛么都要给明年办的。都那怎么自家表里家提的？第六表里头讲，苏三个看那个都跟那差多少嘞？边个的兄弟要个苏三个里头都都那多表里要个，哈那家伙嘞？对那么了，苏三看么别的，可能边表里头是给老那个。 怎么也拿那个呆呆乖乖回来巴着嘞？就这个可乐来不高没，还拿着谁给要悄悄骗你别个？这给了二里的三米嘛，你就在这等你啊，你那个那个呗？下回别了，都得了来那伢那老张家里收别个。OK，我跟你讲，第三来一个，这老那边送的多，我来跟你讲。手里面也带着那个新什么别阿贝给家的白的的幺七七蛋糕，记住多的是吧，来跟你讲。 那天在北门，十来个十来对里的过来，十来拿些阿贝家帮我跟你讲。